ကျွန်တော်ဗီဒီယိုမြေတိုင်းလည်းကြာပြီဆိုတော့ပြီးတော့ကျွန်တော်ဘလော့လေးတွေကိုကြာခင်အချိန်မီပြန်တင်တော့မှဖြစ်တဲ့အတွက်မကြိုက်တဲ့လူရောကြိုက်တဲ့လူမရှိတဲ့လူရောစိတ်ဝင်စားတဲ့လူရောမတိကျတဲ့လူရောအကုန်လုံးကျွန်တော်စိတ်နှောက်ချက်ပေးမှဖြစ်တဲ့အတွက်အားလုံးပဲမင်္ဂလာပါကျွန်တော်တို့ခစ်ဖြစ်ပါတယ်ကျွန်တော်တို့အားလုံးတိကျမယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကYouTube မှာလည်း view တင်တယ် TikTok မှာလည်း view တင်တယ် Facebook page မှာလည်း view တင်တယ်နော်အခုမတိဘူးလို့ပြောချင်တယ်မတိသေးလဲတိလိုက်တော့အခုကျွန်တော်ပြောပြချင်တာပေါ့နော်ကျွန်တော်မနေ့ကမြစ်ချနာကနေပြန်လာတယ်မြစ်ချနာပြန်လာခြင်းမှာပဲကျွန်တော်ဒီကိုရောက်တော့မိုးအရန်တဲတယ်ဗျာပြီးတော့လေတွေအရန်တိုက်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာကျွန်တော်တို့မြန်မာနိုင်ငံနေနဲ့မိုးတွေရန်တဲပြီးလေတွေရန်တိုက်ပြီးသူရင်ပြစ်တာတော့ကတော့မီးပြက်တာပဲနောက်ကတော့မီးပြက်တာပဲအားကျွန်တော်ကျွတ်တွက်ချတာသက်စားလာပြကွာအဲ့ဒါဖုန်းအပြည့်သွင်းလာဖုန်းအပြည့်သွင်းတော့ဟိုမနေ့ကလာမှာပေါ့နော်မနေ့ကတရက်လုံးဖြစ်သွားမီးမလောင်ဘာတော့မဟုတ်ဘူးနော်ကျွန်တော်အစမီးမလာဘူးပေါ့နော်မီးအစမှာမီးမလာပဲနဲ့နောက်ပိုင်းမှာမီးမလာပဲနဲ့သုံးသွားတယ်အကြောင်းလေးပေါ့နော်ကျွန်တော်ပညာရေးကိုနည်းနည်းဦးစားပေးနေပေါ့နော်အားကြောင့်မို့ကျွန်တော်ဗီဒီယိုတွေမရိုက်ဖြစ်တာပါဗီဒီယိုဘလော့လေးမရိုက်ဖြစ်တာပါဒီနေ့ကတော့ဘာမှမဟုတ်ပါဘူးကျွန်တော်ဗီဒီယိုမြေတိုင်းလည်းကြာပြီဆိုတော့ပြီးတော့ကျွန်တော်ဘလော့လေးတွေကိုကြာခင်အချိန်မီပြန်တင်တော့မှဖြစ်တဲ့အတွက်မကြိုက်တဲ့လူရောကြိုက်တဲ့လူမရှိတဲ့လူရောစိတ်ဝင်စားတဲ့လူရောမတိကျတဲ့လူရောအကုန်လုံးကျွန်တော်စိတ်နှောက်ချက်ပေးမှဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုလေးကိုအခုရနဲ့စိတ်နှောက်ချက်ဖြစ်ပေးကြပါဦးခင်ဗျာ let's go